ငါလည်းတကကြီးနေပြီရဲ့တကကြီးလာရင်ကြီးလာဆိုငါလည်းဘာဆက်ပြောမှမသိဘူးငါကြီးနေပြီဒီတက်ကြီးစရာမရှိဘူးဒီတက်ကြီးလာခါဘာလုံစားလို့တော့ရမှာမဟုတ်တော့တခါကျကတကြီးလိုက်ကြငါကြီးနေပြီဟဲ့ဘယ်လိုပြောမှမတော်မသိဘူး။အော်ပေးတယ်ရောပြောမလို့ပါနဲ့တော့ဘယ်လိုဆိုသူတို့ခမရလဲလေမာကြီးဟိုဖြူဖြူပြပြဝါဝါနီနီပိန်ပိန်ရှုံရှုံကြုံကြုံသူတို့ခမရကြိုက်ရရှာတာပါအားတွေတော့နားဖို့ကောင်းပါလေ။အရင်ကတော့အကယ်မီတော့ဒီလိုပဲတိတိနေနေပြီးနေရှာတာဟုတ်ဘူးလား။အဲ့တော့ရရင်တော့ရတဲ့လူတွေကတော့မာကြီးကတော့အမြဲလက်ကိုတီးပေးနေကြပါ။ကိုရမယ်မရမယ်ဆိုတာတော့မသိကြပါဘူး။ရချင်လေရမယ်မရချင်လေမရဘူးပေါ့နော်။ဘယ်မှာရလဲမာကြီးတွေ့ကတော့ဒီသက်ရွယ်ရောက်တော့မာကြီးတွေ့ရချင်းမရချင်းအသိပြီးတော့ပြဿနာမရှိတော့ပါဘူးအဲ့တော့ဒါရလို့လည်းမာကြီးရန်စီးတူးရတာတို့တိုင်းကြီးအောင်မြင်တာတို့လည်းဖြစ်မှာမဟုတ်တော့ဘူးအဲ့တော့မရလို့လည်းမာကြီးကစီးရရောသွားတာတို့ကြာသွားတာတို့ဖြစ်မှာမဟုတ်တော့အဲ့တော့မာကြီးတွေ့အသိပြဿနာမရှိပါဘူးโอเคပါဒါအရင်ကကားရဲကောင်းတယ်ပေါ့နော်ယူချရတဲ့ကားကြီးပါမာကြီးပေါ့အေးလေအဲ့ပြလူကြီးကားကြီးမကောင်းမကောင်းပြောတာကောင်းကောင်းနေပါနဲတာမှမဟုတ်တာဘယ်ကယူရမှန်းတော့မသိဘူးအကယ်ဖြတ်ကအဲ့တော့ဂုံယူတယ်ကားကောင်းကြီးအများကြီးရှိတယ်ဆိုတဲ့အတွက်ဟာရောတရားရဲ့ဒီကမ်းကြီးဒါပိတရားလို့ရှိတယ်ရှစ်ဆယ်ကျော်ဆိုမိုက်တကယ်ဖျားဆိုမသိဘူးရှစ်ဆယ်ကျော်ဆိုအများကြီးပဲပေါ့အေးအဲ့တော့ဇကာတည်းကမနေ့ဘယ်ကားဝင်သွားလဲမသိဘူး၂၀တကားဟာကားရောပါလားဘာသာငါပွဲတိုင်းကျော်ဆိုတော့လေပါမှာပဲတစ်ခုပို့တစ်ခုသိပါဦးလေတနာထွေထွေထွေအခုပြောသေးဘူးအခုလေးရတယ်။ဘာလို့လဲဆိုတော့ဒီ21ရက်နေ့ကျရင် sparkling ကကတော့ဝယ်ပေးမှာဆိုတော့အဲ့ဒီကျရင် sparkling ဆိုတာဘာဆိုတာလည်းပြောပြမယ်။ဒါမာကြီးတစ်ခါမှမြိတ်ဘူးတဲ့ character ဆိုတာလည်းအဲ့ခါကျရင်သိလိမ့်မယ်။အော်အီဟုတ်သားပဲဆိုပြီးတော့။အဲ့ဒါမာကြီးတို့နာမတစ်ခါမှမြိတ်ကားဆိုတော့အများကြီးရှိတယ်မာကြီးမြိတ်ဘူးတဲ့ character တွေ။ဒီကတည်းကဒါကလေးတော့အေးပေါ့မာကြီးတစ်ခါမြိတ်ဘူးလေ။ကြိုးစားပြီးလုပ်ကြည့်ရမှာပဲ။မာကြီးတို့ကြိုးစားလုပ်ကြမယ်ဆိုတော့ထူးခြားတဲ့ character ရှိတယ်။ဒီဟဲ့မာကြီးတို့ထူးခြားတာပါသူများတွေထူးခြားကြမှာထူးခြားမှာ။မာကြီးတို့ပြောတာ။အဲ့ဒီ character ထူးခြားတယ်ကျန်တာတွေကတော့တိတ်ထူးခြားတဲ့ character ရဲ့တော့တိတ်မရှိသေးပါဘူးမိတ်လူချင်တာလေးလည်းရှိပါသေးတယ်တပည့်ပြောဖို့စိုးနေပါသေးတယ်ဖြည်းဖြည်းပေါ့ထူးချင်တာဟောကိုယ်တိုင်းကိုယ်တိုင်းမလုပ်ပါဘူးအဲ့လိုကတော့ကိုယ်တိုင်းတော့မထုတ်နိုင်ဘူးနိုင်သေးဘူးဖြည်းဖြည်းပေါ့ဒါပေမဲ့လူချင်တဲ့ character လေးတွေလူချင်တဲ့ဇာတ်လမ်းလေးတွေရှိသေးတယ်ဒါပေမဲ့လုံနိုင်မှပြောတာကောင်းပါတယ်တွေးတွေ့တူတူနေတာဆိုအခုတော်သေးတယ်သူတို့မိုက်ကြသွားတယ်ခုတည်းလေမိုက်သိဘူးအဲ့တော့ဘာဖြစ်လို့အဲ့လိုနေတိုင်းသွေးတိုးမှလည်းမသိဘူးအဲ့မသိဘူးတရားတော့မိုက်စေးဘူးကြီးတိမ့်သွားအဲ့ဒီကနေသူတို့ကြသွားတာမိုက်ဒီစေးတွေတောက်တယ်ဘာစေးတွေတောက်မသိဘူးလေငါလည်းတိုက်တဲ့စေးတွေတောက်နေရပဲဆိုအဲ့ဒါပြိုက်တော့ပြန်ကောင်းတော့မိုက်ရလေအဲ့လိုစေးတွေဘာတွေကြပြန်တော့လေဒီအဲ့လိုအင်းကတိုက်တယ်ဟာမိုက်အကုန်တောက်တာပဲအမင်းကတိုက်လိုက်ဒါရားတိုက်လိုက်အမတိုက်တဲ့စေးအကုန်တောက်တာအဲ့ဒါတခါကျစေးတွေများများကုန်တာလည်းမသိဘူးလေအဲ့လိုတွေးမိရဲ့ဟဲ့ဒါကတော့ energy test သွားပြီးကြည့်ရလိမ့်မယ်။ဒီကတော့ဒီကနေ့မလေးအားလုံးကိုကြည့်လေ။ဒီမလေးတွေအားလုံးလေးရောတွေ့ပြီးတော့ဟောက်ဆိုလို့ရတယ်။ကလေးတွေတော့မကြီးအားမကိုပါဘူး။ကလေးတွေကတော့အချိန်တိုင်းရင်သူတို့လမ်းကြောင်းသူတို့ရှောက်မှာမကြီးကတော့ကောင်းမွန်စွာသူတို့သွားကျင်တဲ့လမ်းကြောင်းမကြီးကတတ်နိုင်စွာကူညီပံ့ပိုးပေးပါဘူး။အာတယောက်တည်းဖြစ်တဲ့အတွက်နောက်တော့နှစ်ယောက်ရှိမလားဆိုတော့မကြီးတို့ကတော့မရှိနိုင်ပါဘူး။